စစ်တပ်ရဲ့ရဲသားပြစ်မှတ်ထားတိုက်ခိုက်မှုတွေပိုပြီးဆိုးလာတဲ့နောက်နိုင်ငံတကာတန်တမန်တွေဟာမြန်မာပြည်ကိုခက်ဆိတ်ဆိတ်လာရောက်နေကြတာပါတရုတ်ကွန်မြူနစ်ပါတီရဲ့နိုင်ငံတကာဆက်ဆံရေးညွှန်ကြားရေးမှူးချုပ်ဟာပြီးခဲ့တဲ့ AP16 ရက်နေ့ကနေ19ရက်နေ့အထိနေပြီးတော့ကိုလာရောက်ခဲ့ပြီးဆီယနာရှင်ဟောင်းတွေဖြစ်တဲ့ဦးတန်းရွှေနဲ့ဦးသိန်းစိန်တို့ကိုလာရောက်တွေ့ဆုံခဲ့တဲ့ဆိုတဲ့သတင်းတွေလည်းရှိခဲ့ပါတယ်စစ်ဖက်တိုက်ခိုက်ရေးလေယာဉ်တွေကိုဗျံပရာသုံးပြီးအရသာပြတ်မှတ်တွေကိုရက်ဆက်ကြမ်းကြုတ်စွာခြေမုံနေတဲ့အကျန်းဖက်စစ်ခေါင်းဆောင်အတွဲအခုလိုလာရောက်မှုတွေကြောင့်သွေးနှထင်ရောက်ပြီးတမရဖြစ်ရေးအိမ်မက်တွေအတောင်ပေါက်လာနိုင်ပါသလားကျွန်တော်စဉ်းစားမိတာပါဟောစဉ်းစားလို့မှမဆုံးသေးဘူးနောက်တစ်ယောက်ဆိုင်မစင်ဘုံမစင်ရောက်လာပြန်ပါတယ်အဲ့နောက်မှာပဲကုလသမဂ္ဂအထွေထွေတွင်းမှုချုပ်ဟောင်းမစ္စတာဘန်ကီမွန်းကလည်းနေပြည်တော်ကိုရောက်ရှိလာခဲ့ပြီးစစ်ကောင်းဆောင်ပါဝင်စစ်ကောင်းစီဖွဲ့ဝင်တွေနဲ့တွေ့ဆုံခဲ့ပါတယ်မစ္စတာဘန်ကီမွန်းကတော့သူခီးစဉ်တွင်အကြံဖတ်တာတွေချက်ချင်းရက်ဖို့အာဆီယံဘုံသဘောတူညီချက်5ရက်ကိုအကောင်အထည်ဖော်ဖို့နဲ့စစ်ကောင်းစီကို NUG ဆိုရနဲ့ပါတွေ့ဆုံဖြေရှာဖို့တိုက်တွန်းခဲ့တယ်လို့သူ့ရဲ့ဖွဲ့စည်းဖြစ်တဲ့ The Elder ဖွဲ့ကထုတ်ပြန်ထားပါတယ်ကျွန်တော်တို့နိုင်ငံမလဲပြိပက္ခတွေကဆယ်စုနှစ်တွေနဲ့ချီပြီးရှိနေခဲ့တာပါဆရာနာရှင်အဆက်ဆက်ကလက်နဲ့အာကိုနဲ့ငှလေငှထိုးဘယ်လူမျိုးပြက်ပြဲဆိုရက်စစ်ကြုံဇက်ကိုယူနီဖောင်းဝတ်နဲ့တစ်မျိုးတိုက်ပုံဝတ်နဲ့တစ်ဖုံးကနေကြတာပါအဲတခါတခါကုလသမဂ္ဂကလာပြန်ပြီးဘယ်နိုင်ငံကခေါင်းဆောင်ကြီးတွေကရောက်လာပြန်ပြီးဆိုရင်ဘာများထုတ်မလဲဟာလို့ထထမြေဝရတဲ့အကြိမ်တွေလဲမနှဲတော့ပါဘူးနောက်ဆုံးကြတော့လဲမြမအရေးဟာမြမနိုင်ငံတည်းမှာပဲကြောင်ထိုးထားခဲ့တယ်လို့ကြမ်းနေခဲ့ရပြန်ပါတယ်အာဏာရှင်တွေကတော့တဘိုစင်းတဘိုတက်ပြည်သူလူထုပက်လက်ဒိုင်းပြည်ပြက်စစ်ကောင်းဆောင်တွေစီးပွားတဲ့ဖြစ်ရပြန်တာအဲ့ဒါလိုပါပဲအခုဘန်ကီမွန်းကြီးရောက်လာပြန်ပြီးဘသူအတွက်လဲလို့မေးကျင်စရာခရီးစဉ်များလားတန်တရားပွားတာပေါ့ဗျာအမျိုးသားညီညွတ်ရေးဆိုရ NUG ယာယီသမရဒူဟာလက်ရှိလာကဘန်ကီမွန်းရဲ့မြန်မာပြည်ခီးစဉ်ကိုကန့်ကွက်ရှုတ်ချလိုက်ပြီးပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုလက်လွတ်စပယ်တပ်ဖြတ်ကျင်းစဲနေတဲ့ကျန်းဖက်စစ်ကောင်စီကိုနိုင်ငံတကာစက်ခုံမှလူမိုက်ကိုပွဲထုတ်နေတာလို့မနစ်မနက်ကျင်းပတဲ့ NUG အစိုးရဖွဲ့အစည်းအဝေးမှာပြောပါရယ်နိုင်ငံတကာစုဖွဲ့ကိုယ်စားလှယ်တွေဟာကျန်းဖက်စစ်ကောင်စီကိုယဉ်ကျေးအောင်ချုံမြူနိုင်ဖို့ကြိုးစားနေဟန်ရှိပြီးအရင်စစ်အစိုးရအဆက်ဆက်ကအခုလိုပုံသေးနည်းနဲ့ချင်ကပ်ခဲလို့ဆရာနာရှင်ဟာသက်ဆိုးရှင်နေခဲ့တာဖြစ်ပြီးအခုလဲဆရာနာသိမ့်မှုနဲ့ဆရာစိုးမှုကိုကျူးလွန်နေတဲ့ဆရာနာရှင်တွေကိုသက်ဆိုးရှင်အောင်အသက်ရှူပေါက်ချောင်အောင်လုပ်နေတယ်လို့ယူဆတယ်လို့ယာယီသမရကပြောပါတယ်အခုခရီးစဉ်မှာကုလသမဂ္ဂအတွင်းမှုချုပ်ဟောင်းဘန်ကင်မွန်ပြောဆိုတာတခုရှိခဲ့ပါတယ်မြန်မာနိုင်ငံမှာငြိမ်းချမ်းတဲ့ဒီမိုကရေစီအပြည့်ရှာဖို့ဂျိုးပန်းလှုပ်ဆောင်တဲ့နေရာမှာအဖွဲ့ဝင်နိုင်ငံတွေအဲ့ဒီအဖွဲ့ဝင်နိုင်ငံတွေရဲ့အဖွဲ့ဝင်နိုင်ငံတွေနဲ့နိုင်ငံတကာအတိုင်းဝိုင်းအနေနဲ့ညီညွတ်မှုကိုပြသဖို့လိုတဲ့အကြောင်းစိတ်ရှိရှိနဲ့စိတ်ပိုင်းဖြတ်လှုပ်ဆောင်မှုတွေဒါတွေနဲ့အတူလက်ရှိအချက်တဲကနေရှေ့ဆက်သွားနိုင်မဲ့လမ်းကြောင်းတစ်ခုရှာဖွေနိုင်လိမ့်မယ်လို့ယုံကြည်ကြောင်းနဲ့စစ်တပ်အနေနဲ့ပထမဆုံးခြေလမ်းကိုစတင်ရမယ်လို့ဘန်ကီမွန်းကပြောဆိုပါတယ်စကလုံးတွေကကောင်းပါတယ်ဒါပေမဲ့လက်ရှိအကျအတဲကနေရှေ့ဆက်နိုင်ဖို့ဆိုတာအကျူးလွန်ခံနေရတဲ့လူမျိုးစုံပြည်သူလူထုနဲ့ဒီတိုင်းပြည်အတွက်လားဒါမှမဟုတ်တရားမဝင်အာဏာလွတ်ယူပြီးကျူးလွန်နေသူတွေအတွက်ထွက်ပေါက်လာပေးတာလားစိတ်တော့မရှိပါနဲ့ကျွန်တော်ကညံတိန်တော့အခုလိုစဉ်းစားမိသွားတာပါအဲကျွန်တော်စကားနည်းနည်းခံပြောမှာဒါကျွန်တော်တို့ဒီနိုင်ငံရေးရသုံးသက်တယ်ဆိုတာကခုနကဒီ events analysis ပုံစံမျိုးပေါ့လေဒီဖြစ်ပြနေတဲ့ဒ
ီဖြစ်စဉ်တွေကိုလေ့လာတာရဲ့နောက်တစ်ခုကဒီ network ဒီ actor တွေဒီလုပ်နေတဲ့လူတွေရဲ့ network ကိုကျွန်တော်တို့ခြုံပြီးတော့သုံးသပ်ပြီးနှစ်ခုနှိပ်ပြီးတော့ကျွန်တော်ဒါပြောခြင်းဖြစ်တယ်အဲ့တော့အဲ့အင်းနဲ့ကြည့်မယ်ဆိုလို့ရှိရင်တစ်ချက်ကဘာလဲဆိုသူတို့ရဲ့ year check ဟာ2020ရွေးကောက်ပွဲကိုဖျက်ဆီးဖို့အဘီပိုင်းဖျက်ဆီးဖို့နံပါတ်1ကဘာလဲဆိုလို့ရှိရင်ပုံပြီးတော့အရေးကြီးတဲ့ကိစ္စက NLD နဲ့ဒီဒေါန်ဆန်းစုကြည်ရဲ့မြန်မာနိုင်ငံရေးမှာလွှမ်းမိုးမှုကိုအပြီးပိုင်းပြပုံကြအောင်မီရှိုဖြစ်စီဖို့ဆိုတဲ့အုံစာသူတို့ကပုံပေါ်ရရှိတယ်။အဲနံပါတ်1နံပါတ်3အချက်ကတော့သူတို့ရဲ့ဒီစစ်တပ်လွှမ်းမိုးတဲ့နိုင်ငံရေးစနစ်သားဒီဆိုရင်မြန်မာနိုင်ငံမှာလွှမ်းမိုးရမယ်။ငြိမ်းချမ်းရေးဆိုတာကစစ်တပ်ကပြီးမှရမယ်။ဟုတ်လားနိုင်ငံရေးဒီမိုကရေစီကိုလည်းစစ်တပ်ကပြီးမှရမယ်ဆိုတော့ဟိုတုန်းကသူတို့ 7 step roadmap ဆိုပြီးဆွဲခဲ့တဲ့ discipline democracy ဆိုတဲ့လမ်းနဲ့သူတို့သွားခြင်းတဲ့အုပ်စာကခေါင်းစဉ်ရရှင်းတယ်။ discipline democracy ဆိုတာစစ်တပ် democracy ကိုပြောခြင်းဖြစ်တယ်။ဒါကတော့ DBB ရဲ့မယမင်းမြတ်အေးနဲ့ပမောက္ခဒေါက်တာထွန်းမြင့်တွေ့ဆုံမေးမြန်းခံတဲ့ကကောက်နှုတ်ဖော်ပြပေးလိုက်တာပါအပြည့်အစုံကိုမကြည့်ပြစ်လိုက်ရသေးသူများလည်းကြည့်တင်ပါတယ်ဆိုတော့ပမောက္ခဒေါက်တာထွန်းမြင့်သုံးသက်သွားသလိုဆိုရင်စစ်ကောင်းဆောင်တွေရဲ့နိုင်ငံကိုစစ်ကြုံပြုတ်ရေးလုပ်ငန်းစဉ်တွေဟာမြေပြင်ရောဝေဟင်ကပါအလုံးအရင်နဲ့ရဲ့ရဲ့ဆက်ဆက်လှုပ်ဆောင်နေစေဖြစ်ပါတယ်ဟုတ်ကဲ့ဒေါက်တာလှကျော်ဇော်ရဲ့သုံးသက်ချက်ကိုလည်းပြန်ပြီးနားထောင်ကြည့်ကြရအောင်ပါခင်ဗျာအဲဒီရောက်ကလာတာတော့ထူးခြားတယ်ဗျာဒီတစ်ခါလာတာကအိုးပန်းချွေနဲ့ဥသိမ့်ချိန်နဲ့တွေ့ပြီးတော့မင်းအောင်လိုင်းကိုမတူရဲသွားတာတော့အဲမင်းအောင်လိုင်းကိုနည်းနည်းဟိုဘယ်လိုကောင်းလဲပြားပင်းလိုက်ကြလို့ဖြစ်တယ်အဲ့တော့ပန်းကီမော်လာတာကတော့ဒီနေ့ဂရင်းတစ်ခုထဲမှာတွေ့လိုက်တာတော့အေရှန်ကဟိုသွားပြီးတိခောက်ခိုင်းတာလို့ပဲပြောတယ်တချို့ပြောတာလည်းမင်းအောင်လိုင်းကိုယ်တိုင်ဖိတ်လို့သာလားလို့လည်းပြောတယ်သဘောကတော့ဗျာဗမာပြည်ရဲ့အခုဖြစ်ပြနေတဲ့အကြအကျဲကိုနိုင်ငံတကာကဝိုင်းပြီးဖြေရှင်းနိုင်မှုလက်ဆောင်အားကြိုးစားနေတယ်လို့ထင်ပါတယ်ဒေါက်တာလာကျော်စောရဲ့အခုလိုသုံးသက်ချက်ကိုကြားလိုက်ရတော့တို့လောတို့လောထပ်ပြီးစဉ်းစားနေကြမှာပါပဲပြည်သူကကြည်ဘူးစွာပေးတဲ့အာဏာကိုမရလို့တရားမဝင်လူယူထားသူတွေပဲဗျာအပြောင်းလဲဖြစ်ရင်တောင်မှတို့အထင်းမှာပဲလူပြောင်းမှာမူကတော့ပြောင်းမှာမဟုတ်ပါဘူးအဲဒေါက်တာလာကျော်စောရဲ့ထပ်မံပြောဆိုချက်ကတော့ DBB တရင်တောက်ထက်အောင်ကအခုလိုပြောပြထားပါတယ်စစ်ကောင်စီအနေနဲ့ကတော့နိုင်ငံတကာတောင်းဆိုမှုတွေကိုလိုက်ရောမဲ့လက္ခဏာရှိနေတယ်လို့အခုလိုမျိုးနိုင်ငံတကာတန်တမန်တွေနဲ့တွေ့ဆုံနေတာကလည်းအချိန်ဆွဲတဲ့သဘောပဲဖြစ်တာကြောင့်နေဦးတော်လိုင်းရင်အင်အားစုတွေအနေနဲ့ကတော့ကိုလန်းကိုမမှန်ဆက်ရှောက်နေဖို့ပဲလိုတယ်လို့ဒေါက်တာလှကျော်စောကထောက်ပြပါတယ်ပြီးခဲ့တဲ့သတင်းပတ်တုန်းကကျွန်တော်ပြောခဲ့တယ်လို့ပါပဲကျွန်တော်တို့မှကျွန်တော်တို့ပဲရှိပါတယ်ကျွန်တော်တို့မှာပြည်သူလူထုရှိပါတယ်ကျွန်တော်တို့မှာပြည်သူလူထုကအာဏာအပ်နှင်းထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရှိပါတယ်ကျွန်တော်တို့မှာပြည်သူလူထုထောက်ခံထားတဲ့ PDF ရှိပါတယ်အခုဆိုရင်တချို့နိုင်ငံတွေကအမျိုးသားညီညွတ်ရေးအစိုးရ NUG ကိုအစိုးရတရက်လိုဆက်ဆံသမှုပြုလာကြပါပြီအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်ဌာနလုပ်ငန်းဆိုင်ရာတွေလဲစိုးမိုးနိုင်တဲ့နေရာတွေမှာဖွင့်လှစ်ထားနိုင်ပါပြီ။ဒါသည်ပင်စစ်အုပ်စုကြဆုံးခန်းဖြစ်လာတာပါ။ဒါကြောင့်လဲလူမဆန်တဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်နေတာပဲဖြစ်ပါတယ်။နေရာတွေကိုသူတို့လုံးဝတရားရဂိုင်းတို့လက်တွေ့လိုက်ရမှာကိုစိုးရိမ်တဲ့သဘောတို့ကျွန်တော်တို့ယူဆတယ်။ပြည်ပြမရတပ်ပြင်းမဲ့ရပ်ပြင်းမဲ့ရေကိုမခွဲကြတော့ပဲနဲ့ကိုဟိုအကောင်လုံးကိုစီးရင်းနီးလန်းနဲ့ပဲလိုက်တုံ့ပြန်နေရတာပေါ့ဗျာပြီးတဲ့ကကျတော့ဟိုအဓိကကတော့ဒီဘက်ကနေတော်လိုင်းရေးဘက်သားတွေကဟိုတန်းပြီကိုအုပ်ချုပ်နိုင်ပါလေအုပ်ချုပ်ရေးတွေချနိုင်ပါလေဆိုတဲ့ဟာကိုသူဘယ်လိုမှကိုလက်မခံနိုင်လို့ဒီလိုလုပ်နေရလို့ပဲကျွန်တော်ကတော့ဖြစ်တယ်ဗျာဒီဘက်ဒေသတွေကပြည်သူတွေကသူတို့ကိုလုံးဝလက်မခံဘူးလေကျွန်တော်တို့ဟိုလိုပြောမှဆိုလို့ရှိရင်ဒေသအုပ်ချုပ်ရေးတွေကြောင့်ပါကျွန်တော်တို့စနိုင်တဲ့အခြေအနေမျိုးဒီသူအုပ်ချုပ်ရေးပြန်ပြီးတော့စတဲ့အချိန်ကျတော့သူတို့ကဒါကိုလုံးဝကိုလက်မခံနိုင်တာပေါ့ဗျာအဲ့ဒါမျိုးဖြစ်ပြီးတော့ကျတော့ပါကဖာပါလာဖာပါပါကိုသူတို့ဥတည်ပြီးတော့တိုက်ခိုက်နေတာပေါ့ကျွန်တော်တို့တက်ကတော့ဒါတွေကကျွန်တော်တို့ရဲ့ဒီသေးကြီးတွေပေါ့ဗျာကျွန်တော်တို့ဒီသေးကြီးကိုတိုက်နေတယ်ပေါ့သူတို့ကဒီလိုဂျွာရီမီရှို့ဗာမီရှို့ဟိုမီရှို့လူတပ်ဓမြတိုက်မရင်းကျင့်ဒီလိုလေးလုံးပြီးတော့ပြည်သူကပိုစိတ်နာပြီးတော့ကျတော့
တချို့ဒီရွာတွေတောင်မှကျွန်တော်တို့ဘက်ကိုဒီဟိုလိုပေါ့နော်ကျွန်တော်တို့နဲ့ပူးပေါင်းဆောင်ရွက်လာတာဒီအများကြီးရှိတာဟုတ်ကိုဒီမြေဒီရေမှာနေထိုင်ကြသူအားလုံးမူမှန်တဲ့သူတွေကြောင့်ဖြစ်ရတဲ့ဒုက္ခတုက္ခတွေအားလုံးချုပ်ငိမ့်ဖို့ရာကျွန်တော်တို့အားလုံးညီညွတ်တဲ့အတွေးအမြင်တွေနဲ့အပွေးမြင်ရင်အပင်သိရမယ်ထောင်ချောက်တွေကိုလည်းတတိထားကြရမှာဖြစ်ပါတယ်ပြည်သူဒီသာအခရာအရာရာကိုပြောင်းလဲနိုင်ပါတယ်ခင်ဗျာတက်တက်ကြတော့ကျွန်တော်တို့ဒီအားကျန်ရလို့ရတယ်ဒီလိုပေါ့နော်ကျွန်တော်တို့ဒီ program တွေနဲ့လောက်လာတယ်နောက်ဆေးရည်လေးကြီးလာတယ်ဒီတိုင်းလည်းဒီဆက်ကလို့လည်းကြီးလာတယ်အဲ့တော့ကျွန်တော်တို့ကတော့ဒီလိုချိန်ကတော့ဒါရှေ့အနောက်ရှင်ကိုချုပ်ချဖို့အတွက်နောက်ဆုံးတိုက်ပွဲဖြစ်ဖို့လိုရပေါ့အဲဒီအတွက်ကလည်းကျွန်တော်ကြားထဲမှာပေါ့အားလုံးကတော့အာမင်းရောနဲ့အကျွန်တော်တို့လက်တွေ့ပြီးတော့မှာပေါ့ကျွန်တော်တို့အာရှေ့အနောက်ရှင်ချုပ်ချရေးအတွက်ပေါ်လကောအမတ်ကျွန်တော်အနာတော့အဲဒီဒီမိုစီပြောလို့ဒီဆောင်ရေးအတွက်ပေါ်လကောမှာကျွန်တော်တို့ခံလို့ချက်ချက်ကျွန်တော်တို့ဆောင်ရွက်သွားကြဖို့လိုအပ်တယ်ကျွန်တော်တို့အဲ့လိုကတ်ဆိုင်အားလုံးနော်ဒီလူတွေပြန်လို့ကျွန်တော်အဲ့လိုပဲတောင်းပန်ပြီးချင်ပါလေ